Okay, TBH Labs နေကြိုဆိုပါရစေကျွန်တော်ဒီနေ့ showcase လုပ်မဲ့ကောင်က ASUS ရဲ့ Premium Ultrabook lineup ထဲက Zenbook 14 OLED ပါZenbook ဆိုတဲ့အတိုင်းပဲဒီမှာလူသုံးများတဲ့ဒီ VivoBook budget version တွေထက်ပိုပြီးတော့ premium ဆန်တယ် design aesthetics တွေ build quality တွေ media consumption တွေအဲ့ဒါတွေကိုဦးစားပေးထားတဲ့ laptop တစ်လုံး performance အရန်ကောင်းစရာမလိုဘူးကြော့ရွ့လေးနဲ့ daily test တွေကိုကောင်းကောင်း smart ကြသုံးချင်တယ်ဆိုတဲ့သူတွေအတွက်ကိုရည်ရွယ်ထားတာ performance intensive မဖြစ်တဲ့ video editing photo editing casual gaming အဲ့လိုမျိုးလဲအဆင်ပြေအောင်လုပ်ထားတာပေါ့နော်ဆိုတော့ design ပိုင်းကနေစမယ်သူ့ရဲ့ design ကရိုးရှင်းနဲ့ modern ဖြစ်တဲ့ Zenbook design အဖုံးပေါ်မှာ Zenbook ဆိုတဲ့စာတန်းသေးလေးတစ်ခုပဲတွေ့ရမယ် ASUS logo ပုံစံမျိုးဒီ abstract art တွေမှာတွေ့ရတဲ့ဒီ geometric line လေးတွေနဲ့ပုံဖော်ထားတာ logo လို့တော့တိတ်ထင်မြင်စရာမရှိဘူး laptop ကိုလည်း modern look ကိုရစေတယ် bottom cover မှာလည်း air intake အတွက် air vent အပေါက်တွေရယ် rubber feet နှစ်ခုရလွဲပြီးတော့ဘာမှမပေါအောင်ရှင်းလင်းပဲတောင်ကြိုးလေးတွေမှာ speaker grille နှစ်ခုပါတယ်body တစ်ခုလုံးကို aluminum နဲ့လုပ်ထားတာလေတော်တော်လေး premium ဆန်ရဆိုတဲ့ခံစားချက်ကိုပေးတယ် aluminum မှာသူကအပေါ်က soft touch matte finish လေးလုပ်ပေးထားတဲ့ပုံစံမျိုးဆိုတော့လက်ရာကတော့အလွယ်တကူထင်တာမျိုးရှိတယ်ကျွန်တော်တို့ရထားတဲ့အကြောင်းကနက်ပြအောင်မှုလို့လည်းပိုသိတာဖြစ်နိုင်တယ် 1.39 kg ပဲရှိတယ် 16.9 mm ပဲထူတယ်တော်တော်လေးပေါ့ပါတယ် backpack ထဲမှာအလွယ်တကူအေးဆေးထည့်သွားလို့ရတဲ့အနေအထားမျိုးလေးရှိတယ်hinge ကလည်းတခြား ASUS laptop တွေမှာမြင်ရတယ်လို့မျိုးပဲ air intake ပိုကောင်းလို့ဒီဖွင့်လိုက်လို့ရှိရင် body ကိုအပေါ်မြင့်ပေးတဲ့ algo lift mechanism ပါတယ်ပြီးတော့သူက180 degree အထိအနောက်ကိုချိုးချလို့ရတယ်ဆိုတော့ pan တွေပါတွေနဲ့ပေါ့နော်ပုံဆွဲမဲ့ပါညာဆိုလဲဆိုဘဲပေါ်ဖြန့်ချပြီးဆွဲလို့ရတယ် pan ကဝယ်ကြတဲ့ကပါပြီးသားတသက်ထောက်ဝယ်စရာမလိုအဲ့ဒီချက်လည်းအဆင်ပြေတယ်သူရဲ့ hinge ကတော်တော်လေး stable ဖြစ်တယ် wobble ဖြစ်နေတာပါညာမရှိဘူး touch နဲ့ပဲသုံးရင်ပဲဖြစ်စေ pan နဲ့ပဲသုံးရင်ပဲဖြစ်စေအဆင်ပြေတယ်လက်ထပ်ဖက်ထဲနဲ့ကျွန်တော်တို့ lid ကိုဖွင့်လို့ရပြီမဲ့ဖွင့်ရတဲ့ cut out ကသေးနေတော့ချော်ပြီးတော့နည်းနည်းဖွင့်ရတာခက်စီတယ်ပေါ့နော်အဲ့ဒါလွယ်လို့ရှိရင်တော့ဒီ build quality design မှာလူတော်တော်များများသဘောကျမဲ့ပုံစံမျိုး Okay display အဲ့ဒါကတော့ဒီ laptop မှာမင်းသားပဲပေါ့နော် big selling point တစ်ခုပဲအဲ့ဒါကြောင့်မို့လို့နာမည်မှာကလေးကို OLED လို့ထည့်ပြောထားတာ14 inch 16:10 အဲ့ဒါကိုမှ OLED အဲ့ဒါကိုမှ2880 1800 QHD display သုံးထားတယ်1440p ထက်နည်းနည်းပိုများတယ်ပပလေးကဘောင်လေးတွေကပလေးတွေအဲ့ဒါဟိုမှာ90 Hz လဲရတယ်10 bit color နဲ့ HDR10 support လဲရတယ် OLED ရဲ့ထုံးစံတိုင်းပဲ support လုပ်တဲ့ color gamut ကလည်းတော်တော်လေးကျယ်တယ် sRGB DCI P3 color space တွေကို100%လုံး support လုပ်တဲ့ပြင် Adobe RGB ကိုလည်း 97% ရတယ်ဆိုတော့ color မှန်ဖို့လိုအပ်တယ် color gamut ကျယ်ဖို့လိုအပ်တယ်ဆိုတော့ video editor တွေ designer တွေအတွက်ကွက်တီးပဲ color profile တွေကိုကျွန်တော်တို့ my ASUS software ထဲမှာဝင်ပြောင်းလို့ရတယ် OLED panel ဖြစ်တဲ့အတွက် contrast ကလည်းကောင်းတယ် deep black လည်းဖြစ်တယ် view angle မှာလည်းမဆိုးဘူးအရင်စောင်းပြီးတော့ကြည့်မယ်ဆိုလို့ရှိရင်တော့ color temperature မှာဖြူတဲ့ဘက်ကိုရောက်သွားတာမျိုးလေးနည်းနည်းလေးတော့ရှိမယ်90 Hz refresh rate ရတာဒီလိုမျိုး touch screen laptop တစ်လုံးမှာတိတိတတ်တာကိုပုံမိုက်တယ်ဟို out of the box မှာတော့သူက60 Hz ပဲ Intel graphics command center ထဲမှာ bit depth ကို 8bit to 10bit ပြောင်းလိုက်ပြီးတော့ refresh rate ကို90 Hz ပြောင်းလိုက်ရင် display ကအများကြီးပုံမိုက်သွားတယ်ဘာဖြစ်လို့အဲ့ဒါကို default မှာထားပေးထားလဲတိတ်နားမလဲဘူးဒီ laptop ရဲ့ပုံမှန် average brightness ပေါ့နော်အဲ့ကောင်က330ကနေ 400 nits ဝန်းကျင်လောက်ထိရှိတယ်အဲ့ဒါဟိုမှာ HDR တွေကြည့်မယ်ဆိုလို့ရှိရင် max brightness က950 nits အထိထုတ်ပေးနိုင်တယ်ဆိုတော့သူ့ရဲ့ panel က matte finish မဟုတ် glossy ကိုသုံးထားတာဆိုတော့အပြင်ဘက်မှာ outdoor ဘက်မှာသုံးမယ်ဆိုရင် reflection တွေ glare တွေပိုများတယ်ဆိုပေမဲ့အကောင့်ဘက်ကကြည့်မယ်ဆိုလို့ရှိရင် brightness ပိုများများရတယ် clarity ပိုကောင်းကောင်းရတယ်ခင်ဗျာအခန်းထဲမှာပေါ့နော်မီးမှောင်ချပြီးတော့ဗီဒီယိုဘာညာကြည့်မယ်ဆိုလို့ရှိရင်ဒါ very good display ပဲဒီလိုနေရာမျိုးမှာ matte finish နဲ့ဆိုလို့ရှိရင်တော့ကောင်းမှာမဟုတ် keyboard မှာကျတော့သူ့ရဲ့ layout က standard layout ပဲ number ဘာညာမပါဘူး key လုံးချင်းစီကလုံလောက်ကြီးတယ်တစ်ခုနဲ့တစ်ခုနဲ့ဂျားတွေက space ကလည်းကျယ်တယ်
တေချာဖိပြီးရိုက်လို့ရှိရင် gate travel ရော feedback ရောရိုက်လို့ကောင်းတဲ့ဆိုတဲ့ဘက်ကိုရောက်တယ်ဒါပေမဲ့ဖိပြီးတော့တေချာရိုက်တာမျိုးမဟုတ်ဘဲနဲ့မထီထီလေးသွားလိုက်မယ်ဆိုလို့ရှိရင်ထွက်လာတဲ့အတန်နည်းနည်းလေးဆိုတယ်ဘယ်လိုပြောမလဲဒီ key cap နဲ့အောက်က rubber နဲ့ဂျားထဲမှာဟာနေတာကိုတစ်ခုခုနဲ့ရိုက်မိတဲ့အတန်မျိုးဖြစ်နေတာ power button မှာ fingerprint scanner ထည့်ပေးထားတာလေးကလည်းမိုက်တယ်ဒီတိုင်းငွေရောအကွက်လေးနဲ့ဆိုတော့ fingerprint scanner လို့တော့တိတ်မထင်ရဘူးစမ်းကြည့်တဲ့အခါမှာလည်း login ဝင်ရတာ reliable ဖြစ်တယ်မြန်တယ် keyboard က backlit keyboard ဆိုတော့မီးရဖြူလေးလေးနဲ့ပေါ့နော် brightness ကို3ဆင့်ချိန်လို့ရတယ် trackpad အဲ့ဒီကောင်ကကျတော့ glass surface တိတ်တော့မချောဘူးနည်းနည်း texture လေးပါတယ်ညာဘက်ပေါ်တော့မှာ touchpad ကို virtual number ပြောင်းလို့ရတဲ့ function လေးထည့်ပေးထားတယ် speaker ကကျတော့ down firing speaker နှစ်ခုပါတယ် Dolby Atmos support လည်းပါတယ်အတန်းမဆိုးဘူးကျယ်တဲ့လောက်ကျယ်တယ် clarity လည်းကောင်းတယ်ပုံမှန်ရုပ်ရှင်ကြည့်တာတခြင်းသားထောင်တာမျိုးတော့ကတော့လုံလုံလောက်ရှိတယ်ဒါပေမဲ့သူ့မှာပါတဲ့ webcam ကတော့ 720p ပဲရမယ် image quality ကတော့တိတ်မကောင်းဘူးပေါ့နော် Windows Hello support လည်းမပါဘူး fingerprint scanner ပဲသုံးလို့ရမယ် port စီအများစုကိုသူကညာဘက်ချမ်းမှာထည့်ထားတယ် full size HDMI တစ်ပေါက် HDMI 2.0ပေါ့နော် headphone jack တစ်ခု Thunderbolt 4နှစ်ပေါက်အဲ့ဒီပြင် micro SD card slot လည်းပါသေးတယ်ဘယ်ဘက်ချမ်းမှာကျတော့ USB A 3.2 Gen 2တစ်ခုရှိမယ် thin and light ultrabook တစ်လုံးအနေနဲ့ကဒီလောက် port စုံစုံလင်းလင်းပါတာမဆိုးဘူးလို့ပြောရမှာပေါ့ Type C port တစ်ခုကို charging အတွက်သုံးရမယ်ဆိုတော့ကြိုးထိုးထားရင်တော့တစ်ခုပဲလွတ်မယ်ပေါ့နော် wireless connectivity ဘာညာအတွက်က Wi-Fi 6 ပါမယ် Bluetooth 5.2 ပါမယ် so performance မှာကကျွန်တော်တို့ရထားတဲ့ model က Core i5 1260p သူ့ထက်ဈေးသက်သာတဲ့ Core i5 model လည်းရှိသေးတယ်အခုဒီ model က Core i7 1260p Intel Iris Xe graphics 16GB DDR5 ပေါ့နော်ပြီးတော့NVMe 512GB PCI Express NVMe 4.0 အဲ့ဒီ SSD ပါတယ်ဆိုတော့သူက12 core 16 thread CPU performance score ရ boost clock မှာ 4.7 GHz အထိရောက်တယ်ဆိုတော့ CPU performance ကတော်တော်လေးကောင်းတယ်ရှင်ပြရရင် Apple ရဲ့ M1 chip ထက် raw CPU performance မှာနည်းနည်းပိုကောင်းတယ်လို့ပြောလို့ရတယ် base power 28ပဲဒါပေမဲ့64W အထိ boost လုပ်လို့ရတယ် GPU မှာတော့ dedicated GPU လို့မပါဘူး Intel ရဲ့ Iris Xe graphics ပဲပါတယ်ဆိုတော့ 3D rendering လိုမျိုး graphics intensive work တွေလိုမျိုးမကောင်းဘူး gaming တို့ကလည်း triple E data တွေဆိုလို့မကောင်းလာဘူးပေါ့နော် Shadow of the Tomb Raider လောက်ကို 1080p low လောက်မှာထားမယ်ဆိုရင်တော့မှ 28 fps ဝန်းကျင်လောက်ပဲရလိမ့်မယ် Dota 2 တို့ Counter Strike တို့လိုမျိုး casual game တွေလောက်ကတော့အဆင်ပြေမှာပေါ့ဆိုတော့ gaming နဲ့ performance benchmark တွေကိုအခုဒီဇာတ်လေးနဲ့ပဲပြထားပေးမယ် Noise test လဲစမ်းထားတယ်ဆိုတော့ကျွန်တော်တို့ဗီဒီယိုအစမှာတော့ငါပြောခဲ့သလိုမျိုးပဲဒီ laptop က performance အသားပေး laptop တခုမဟုတ်ဘူး office worker တွေ content creator တွေ content creator ဆိုရင်တော့အရင် intensive လုပ်ရတဲ့သူမျိုးမဟုတ်ဘဲနဲ့ပေါ့ workload လောက်ပဲလုပ်ရတဲ့သူဆိုလို့ရှိရင်တော့ပိုအဆင်ပြေတယ်ဒါမှမဟုတ်ရင်လည်းအိမ်မှာ workstation ရှိတယ်အပြင်သွားဖို့ meeting တွေပိုင်းလုပ်ဖို့အဲ့လိုမျိုးသုံးဖို့ထပ်ဝဲတာလောက်ဆိုလို့ရှိရင်အဆင်ပြေတယ် battery ကဒီ laptop မှာ 75Wh battery ပါတယ်သူ့အပြင်အားသွင်းမှုအတွက်ကို 65W type C charging brick ပါတယ်49မိနစ်အားသွင်းရင်60%ပြည့်တယ် battery life ကဒီ web browsing တို့ document editing တို့ video playback တို့မှာ 90Hz 60% brightness လောက်နဲ့ထားသုံးမယ်ဆိုရင်6နာရီဝန်းကျင်လောက်ခံတယ်အဲ့လိုမှမဟုတ်ဘူးပေါ့နော် battery saving mode မှာ 60Hz လောက်နဲ့ 30% brightness လောက်ပဲဆိုလို့ရှိရင်တော့8နာရီ9နာရီဝန်းကျင်လောက်ခံတယ်ဆိုတော့ battery life ကအရင်ကောင်းတဲ့အထက်မှာတော့မပါဘူးဘာပဲပြောပေါ့နော် charging brick မပါဘဲနဲ့အပြင်မှာတရက်စာတော့သုံးလို့ရကောင်းပါရဲ့ဆိုတော့အဆုံးသတ်အနေနဲ့ပြောရရင်ဒီ laptop က thin and light ultrabook တစ်ခုဝယ်ဖို့စဉ်းစားနေရဆိုလို့ရှိရင်ထဲကိုစဉ်းစားတဲ့တယ်အထူးသဖြင့် touch screen ပါတာကိုကြိုက်တယ် display color မှန်ဖို့လိုတယ်အပြင်ခဏသွားရတယ် casual content creation လောက်ပဲလုပ်တယ်design နဲ့ build quality ကောင်းတာလေးကိုကြိုက်တယ်ဆိုလို့ရှိရင်တော့ဒီကောင်လေးကကွက်တီးပဲတကယ်လို့ပေါ့နော်ခင်ဗျား performance ကိုလုံးဝမလိုတာဆိုလို့ရှိရင် Core i5 model ပါဝယ်လို့ရတယ်အဲ့ဒါဆိုရင်တော့ပို့ပြီးတော့ sweet spot ဖြစ်လိမ့်မယ်လို့ထင်တယ်ဘာလို့လဲဆိုတော့ဒီလို Core i7 1260p ရဲ့ full performance ကိုဒီလို form factor laptop တစ်လုံးမှာအပြည့်အဝအသုံးချခြင်းနဲ့သူရှားလိမ့်မယ်အများစုက Core i5 နဲ့လည်းအဆင်ပြေနိုင်လိမ့်မယ်ပေါ့နော် battery life လည်းပိုကောင်းတယ်
RAM ကလည်းသူ့ရဲ့ board မှာအသေးတက်ထားဖြစ်တဲ့အတွက် 8GB RAM ကိုမဝယ်သင့်ဘူးအခုခေတ်အနေထားနေရ 16GB လောက်ကိုဝယ်သင့်တယ်ပေါ့နော် SSD ကမလောက်ဘူးဆိုလို့ရှိရင်လည်းဖြုတ်လို့ရတယ်ဆိုတော့512ဝယ်လည်းကိစ္စမရှိဘူးဆိုတော့ခင်ဗျားတို့ရောဒီ Ultrabook လေးကိုဘယ်လိုမြင်လဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် Okay နောက်နေ့မှတွေ့တော့ပေါ့